ပြောင်းစုကောင်းကျိုးဆောင်ပါတီ UBP မိသားစုကားဝိုင်းပြုလုပ်မှဖြစ်ပါတယ်။ရောင်တိုင်းဒေသကြီးကပါတီဝင်များရဲ့ ဒေတာအတွင်းမှာတွေ့ကြုံရတဲ့အခြေအနေတွေအကြောင်းအရာတွေကိုအဓိကထားပြီးတော့ဆွေးနွေးသွားကြမှာဖြစ်ပါတယ်။ကမ္ဘာကပ်ရောဂါကိုဗစ်ကကျွန်တော်တို့မြန်မာနိုင်ငံကိုလည်းလက်ခံနေပြီးဖြစ်ပါတယ်။ဒီရောဂါကိုကျွန်တော်တို့မြန်မာနိုင်ငံကလည်းကမ္ဘာလူသားများနဲ့အတူအနိုင်ယူကြမှာဖြစ်ပါတယ်။ဘယ်နေမှမသိပေနဲ့ ပြေကြပါတယ်ကျွန်တော်တို့နိုင်ကြမှာကျွန်တော်အနေနဲ့တော့ဒီကပ်ရောဂါကိုကျွန်တော်တို့မြန်မာနိုင်ငံကအမြန်ဆုံးကျော်လွှားပြီးထိခိုက်မှုအနည်းဆုံးဖြစ်စေချင်ပါတယ်ကျော်လွှားအောင်နိုင်အောင်လည်းထိခိုက်ဆုံးရှုံးခဲ့တဲ့ကျော်လွှားအောင်နိုင်ပြီးနောက်လည်းထိခိုက်ဆုံးရှုံးခဲ့တဲ့ဇာမိုင်းပညာရေးလူမှုရေးတွေပုံမှန်ကတည်းက ယခုအခြေအနေနဲ့မြန်မာတိုးတက်စီလိုပါတယ်ထို့တူဆုံးရှုံးနေနာခဲ့တဲ့အလုပ်ကိုင်းစီးပွားရေးကိစ္စတွေကိုလူတိုင်းအတွက်ပုံမှန်ကအသင့်ယနေ့အခြေအနေနဲ့တိုးတက်အောင်မြင်စေချင်ပါတယ်ဒီအတွက်လုံးတဲ့လောက်ထားတဲ့ကိစ္စတွေမလုံးမဖြစ်လုံးဝမဲ့ကိစ္စတွေကိုယခုချိန်ကစပြီးလက်တွေ့ကြကြ စီမံဆောင်ရွက်မှုတွေနဲ့ပြည်내တတိကိုရင်းခံပြီးဆောင်ရွက်ကြစီလူတွေဒီစကားဝိုင်းကိုပြုလုပ်ရခြင်းဖြစ်ပါတယ်။အမှန်တင်ထားဆိုရဲဖေးစုမှာကျွန်တော်ရေးသားတင်ပြတဲ့အကြောင်းအရာကိုဆွေးနွေးသွားမှာဖြစ်ပါတယ်။ဒါကြောင့်မလို့ဒေါက်တာဝင်းခိုင်ကိုဝင်းခိုင်ကကျွန်တော်ရေးသားတင်ပြတဲ့ အကြောင်းအရာကိုအကယ်လို့အသိရှိတယ်ဆိုရင်ဖတ်ကြားဖွင့်ပြီးပေးစီလိုပါဘူး။အားလုံးပဲမင်္ဂလာပါဗျာ။ကျွန်တော်တို့ပါတီအဖွဲ့ဆိုမှတင်ထားတဲ့အာမန်တင်ထားဆိုတဲ့စာပုတ်ကိုကျွန်တော်ပြုစုပေးပါဖြစ်ပါတယ်။ကျန်းမာရေးဌာနပါဝင်အစိုးရနဲ့သက်ဆိုင်ဌာနအဖွဲ့အစည်းပြကထုတ်ပြန်လှုပ်ဆောင်မှုတွေပြည်သူများ၏ပါဝင်ကူညီလှူဒါန်း လုပ်ဆောင်မှုတွေကြောင့်ကျွန်တော်တို့ COVID-19 ကိုကျွန်တော်အခိကိုက်ခဲ့တဲ့ဂျမ်းမာရေးလူမှုရေးအလုပ်ကိုင်နဲ့စီးပွားရေးတန်လှန်ထူထောင်မှုကိစ္စများပေါ်တော့ဒီချိန်ကစပြီးလက်တွေ့ကျတဲ့စီမံကောင်းဖြင့်သတိသက်သည့်ဆွဲစိတ်ကတ်တို့ခံရမြင့်မြင့်ထားရှိလုပ်ဆောင်နိုင်မှာအားလုံးပြည်သူအားလုံးသူတို့ကကြော်လွားနိုင်မှာဖြစ်ပါတယ်။အဲ့တော့ ဒီကိုဗစ်19ဆိုတဲ့ကာယယောဂကြီး။ကျေးဇူးပါပဲ။ကိုဝင်းခိုင်ကြီး။အဲ့တော့ကိုဝင်းခိုင်ကဆရာပြောဖြစ်တဲ့အတွက်ကာယယောဂကိုကျော်လွှားအောင်မြင်မယ်ဆိုတဲ့အပိုင်းနဲ့ပတ်သက်ပြီးတော့အဓိကထားဆွေးနွေးပေးစီလိုပါတယ်။အဲ့ဒါကြောင့်ကိုဝင်းခိုင်အနေနဲ့ကျွန်တော်ပထမပိုင်းအဆိုပြုတင်ပြထားတဲ့ COVID-19ကိုကျွန်တော်တို့အောင်မြင်ကျော်လွှားနိုင်မယ်ဆိုတဲ့အကြောင်းကိစ္စနဲ့ပတ်သက်လို့ကျွန်တော်ရဲ့ဆွေးနွေးချက်ကိုသဘောတူပါလား။ပြည်ထောင်ခါမှာသဘောထားဘယ်လိုရှိပါလဲ။ဒါလို့သဘောတူရှိရင်သဘောတူရဝန်ထမ်းကရှင်းလင်းဆွေးနွေးပေးစီလိုပါ။ကျွန်တော်သဘောတူပါတယ်ခင်ဗျာ။ဒီ COVID-19ကာယယောဂကြီးဟာကျွန်တော်တို့အားလုံးမကမ္ဘာလုံးကလူသားများတွေကိုတော့ချိန်ကြောင်ကာယယောဂကြီးဖြစ်ပါတယ်။ဒါကြောင့်မလို့ကျွန်တော်တို့မြန်မာပြည်သူတွေအားလုံးအားဖြင့်ကျန်းမာရေးဌာနအပါအဝင်အစိုးရနဲ့သက်ဆိုင်ရာဌာနအဖွဲ့ကြီးရဲ့အချိန်နဲ့တည်းကထုတ်ပြန်ကြေညာချက်တွေမိကျော်လာတာမျိုးဤဒီကြကြလေးစားလိုက်နိုင်ပါဘူး။အဓိကကတော့ဒီကျန်းမာရေးပြဿနာပါ။အသက်ရှူမှန်းကြောင်းအခုရဲ့ပြဿနာဖြစ်တ
High technology, and even our issue at the time, you know,
လူချင်းမရှိတွေ့ရပဲနဲ့ပင်စားတဲ့နေစနစ်တွေကိုအလျင်အမြန်ပြိုးထောင်နိုင်ပေမဲ့ကျမတို့နိုင်ငံမှာတော့ဒီဟာကမပြိုးထောင်နိုင်ဘူးဆိုတော့ဒီအကြောင်းပြနေတဲ့ကလေးတွေဟာအိမ်ထဲမှာပဲလေးလာမှုတွေပျောက်ဆုံးလမ်းတွေပျောက်သွားတဲ့အနေအထားမျိုးရှိတယ်။မိဘတွေရဲ့စိတ်ပူပန်မှုတွေလည်းမြင့်တက်တယ်။နောက်တစ်ခုကျမတို့နိုင်ငံကနေအချိန်မီအတွင်းဝေးထုတ်ပေးရမယ်ပညာရှင်တွေဟာဒေါ်လာတစ်
ဓာရီ ကို ကု စား ဖို့ ဒီ جماعه က ဘယ်လို နီး တော့ ဆို မိပညာ ကို အ သုံး ပြု မှာ သာ နေ လူချင်း လူချင်း ချိ ပြေ ပြီး တင် ရ မှာ မဟုတ် ဘူး မိပညာ နဲ့ جماعه တို့ တင် စား တဲ့ စနစ် ကို က အလင်းမြန် ပြိုး ထောင် မယ် ဆို လို့ ဆို ချင် တော့ جماعه တို့ က အခြေအနေ ကု စား နိုင် တဲ့ အခြေအနေ မျိုး တွေ ဖြစ် ပါ တယ် အဲ့တော့ جماعه တို့ နောက် ထပ် တစ်ခု ကတော့ non formal education sector ကို လည်း جماعه တို့ က ထည့် သွင်း စဉ်းစား ရ မှာ ဖြစ် ပါ တယ် for formal မှာ ရှိ နေ တဲ့ ပညာ ရေး ပေါ့ နော် ဒီ နမူလ လမ်းကြောင်း မှာ ရှိ နေ တဲ့ ပညာ ရေး တွေ အပြင် ပြင်ပမှာ ရောက် နေ တဲ့ ဒီလူတွေအတွက်ကိုလည်း جماعه တို့ education နဲ့ ပေးရတယ် ပညာ ပေး အစီအစဉ် တွေ အနေနဲ့ جماعه တို့ channel အမျိုးမျိုးက နေ ပြီးတော့ မှာ လူတို့ကို ပညာ ပေး နိုင် မယ် ဆိုတော့ جماعه တို့ ဒီ covid 19 ကြောင့် ရိုက်ခတ် တဲ့ ပညာ ရေး ခန္ဓာ ရပ်တန့် သွား မှု ကို အခြေအတို တွင် ပူဇော် နိုင် တယ် လို့ ကျင်ပါ တယ် جماعه ပထမ ပိုင်း မှာ တော့ ဒီလောက် ပဲ ဆွေးနွေး ချင် ပါ သေး ရှင် ကောင်း ပါ ရဲ့ တကယ်တမ်း ကြားတဲ့ အခါ ကျတော့ တို့ အနေနဲ့ နောက် တစ်ခု တော့ ထပ် ပြီးတော့ စဉ်းစား ပေး စီ ရေ အဲ့ဒီလိုနဲ့သူတွေလည်းအများကြီးခိုက်သွားနိုင်တဲ့အနေအထားရှိရတယ်။ဒါပေမဲ့ဒီအစိုးရအကောင်ပုံမှန်ဒီအခက်အခဲစိန်ခေါ်မှုကြားခဲ့ရတယ်ဒီကာလအတွင်းမှာခုနပညာရပ်တွေကိုသင်ကြားပို့ချနိုင်လို့ဆိုရင်ခုနဘောစုလိုက်ဖွင့်နေခဲ့တဲ့စေဘဆိုင်ရာဆောင်များခုနပြုများအဘူးသူနာပြုများကိုဒီကာလအတွင်းမှာလေ ပုံစံတနည်းနည်းနဲ့စူးစီးဆော်ပေးမယ်ဆိုရင်ကိုဗစ်ရံကိုကာကွယ်တွန်းလာရင်တစ်ခက်ကလည်းအခြားအခြေချရမှာပုံမှန်တိုးတက်လာနိုင်တဲ့ခွင့်အားမျိုးရှိတယ်။ဒါမျိုးစစ်တပ်ကမှတက်နေတဲ့ဆောင်းလောင်းတွေသူများသူနာပြုတက်ကမှတက်ရောက်နေတဲ့သူနာပြုတွေစသည်စသည်ပေါ့ပြပတ်မှာဆောင်တဲ့သူများဒီနေ့လက်တွေ့ကြကြ on job training ပေးမယ်ဆိုလို့ရှိရတယ်။ အစီအမိုင်းနဲ့ရောက်နိုင်ကြပါစေလို့လည်းတို့အနေနဲ့ဆုတောင်းမိပါတယ်ဆက်လက်ပြီးတော့ဒီနေ့ကိုဗစ်19ကြောင့်မြို့လူနိုင်ငံကနိုင်ငံသားအလုပ်သမားတွေအလုပ်ကိုင်တွေဆုံးရှုံးခဲ့တယ်စီးပွားရေးသမားတွေအခြားအလုပ်သမားတွေစီးပွားရေးထိခိုက်ဆုံးရှုံးမှုတွေရှိတယ်ဒါနဲ့ပတ်သက်ပြီးတော့ တော်များများချိုးကဒီကဏ္ဍကိုမိမိရဲ့အမြင်မိမိရဲ့သဘောထားဒီပတ်ဆိုင်ရာအလုပ်သမားများပတ်ဆိုင်ရာသမွေးဝန်ကြောင့်စီးပွားရှာသူများဘက်ကစာနာပြီးတော့ဆွေးနွေးပေးစီပါ။ကဲအားလုံးမေမင်္ဂလာပါရှင်။ကျမအနေနဲ့ကအလုပ်ကိုင်းစီးပွားရေးဒီကတ်ရောဂါကြောင့်ဘယ်လိုပျက်စီးဆုံးရှုံးနေလဲပြီးတော့ဘယ်လိုပြန်လဲကုစားသင့်တယ်လဲဆိုတော့ အချက်ကလေးတွေကိုဆွေးနွေးတင်ပြခွင့်ရတဲ့အတွက်ကျေးဇူးတင်ပါတယ်။အဲ့တော့ဒီကတ်ယောဂါကကျမတို့မြန်မာနိုင်ငံအပါအဝင်တကမ္ဘာလုံးမှာထိခိုက်ဖြစ်ပွားခဲ့တယ်ဆိုတာကိုတော့အထွေထူးပြောစရာမလိုပါဘူး။အားလုံးသိထားပြီးသားဖြစ်ပါတယ်။ဒါပေမဲ့ဒီကတ်ယောဂါရဲ့ရောက်ရှိလာပုံကကျမတို့နိုင်ငံကိုတက်ရောက်မှုကတခြားနိုင်ငံတွေတက်ရောက်မှုတို့လို့တက်ရောက်မှုလို့မဟုတ်ပဲကျမကြီးပြဿနာအနေနဲ့အရင်
ဒီ စီးပွားရေး ကရက် အနေနဲ့ ဥစွာ ရောက်ရှိလာ ပြီးတော့မှ ကျန်းမာရေး ပြဿနာ ဖြစ်လာခဲ့ရတာ အဲ့တော့ စီးပွားရေး ကရက်က ဘာကြောင့် ဖြစ်ရတာလဲ ဆိုတော့ ဒီ ယောဂါ စတင် ဖြစ်ပွားတဲ့ နိုင်ငံက ကျမတို့နဲ့ နယ်နိမိတ်ချင်း ထိစပ်တဲ့ အိမ်နီးချင်း နိုင်ငံ ဖြစ်ပါတယ် အဲ့တော့ နေစကုံသွယ်ရေးတွေ စတင် ရိုင်းနေလာ ပြီးတော့ စတင် ဒီ ဒဏ်ကို စပြီး ထိတဲ့ စီးပွားရေး ကရက် အနေနဲ့ စရောက်လာတာ အဲ့တော့ ကမ္ဘာ နိုင်ငံ အသီးသီးမှာ ဒီ ယောဂါ ပြန့်နှံ့ ပြီးတဲ့ အချိန်မှသာ တော်တော်လေးနောက်ကျပြီးတော့မှကျမတို့နိုင်ငံကိုတော့ကျန်းမာရေးပြဿနာအနေနဲ့ရောက်ရှိလာတာဖြစ်ပါတယ်အဲ့တော့ဒီယောဂါရောက်ရှိလာတဲ့အချိန်မှာကျမတို့ရန်ကုန်မြို့နဲ့ရန်ကုန်တိုင်းဒေသကစီးပွားရေးလုပ်ငန်းဘောင်းဆောင်လူရန်စားဘောင်းဆောင်အလှဘောင်းဆောင်ကိစ္စရဲ့ဘောင်းဆောင်ရှိတဲ့မြို့ဒေသဖြစ်ပါတယ်ဒါကြောင့်ရန်ကုန်မြို့နဲ့ရန်ကုန်တိုင်းဒေသကမြန်မာပြည်ကိုကိုစားပြုပြီးပြောတယ်လို့တောင
ဆိုတော့အတင်ပြထားတဲ့ပြောပြတဲ့အတိုင်းပေါ့နော်စီးပွားရေးလုပ်ငန်းတွေထိခိုက်လာတဲ့အခါကျတော့တော်တော်များများစီးပွားရေးလုပ်ငန်းတွေကလည်းအလိုလျောက်ကိုမိမိသဘောဆန္ဒမှာဘာပဲနဲ့ရက်ဆိုင်ပိတ်သိမ်းသွားရပါတယ်အတူပဲမဲ့ချွင်းချက်အနေနဲ့ပြောစရာရှိတာကတော့ကျွန်မကြီးနဲ့ပတ်သက်တဲ့လုပ်ငန်းစေဝါသူတည်တနာနဲ့ပတ်သက်တဲ့လုပ်ငန်းတချို့ရာခိုင်နှုန်းတိတိလေးပဲဒီယောဂအတွက်မဖြစ်မနေကြံ
ပြောတဲ့အတွက်ကြောင့်မလို့စီးပွားရေးပိတ်သိမ်းသွားရင်နောက်ဆက်တွဲဖြစ်တဲ့အလုပ်လက်မဲ့ပြဿနာတွေရလေအလိုလျောက်ပူးတွဲပြီးစိန်ခေါ်မှုအနေနဲ့ပါလာခဲ့ပါတယ်အဲ့လိုအလုပ်လက်မဲ့ဖြစ်သွားတဲ့အခါမှာလုပ်ငန်းရှင်တွေဝန်ထမ်းတွေအလုပ်သမားတွေကောင်းရွက်ပြတ်ထိုးစည်းတဲ့တွေအငှားရင်လုပ်သားတွေတက္ကစီမောင်းသမားတွေအစရှိသဖြင့်လူတွေအားလုံးအလွန်အတီးတီးလူရန်စားအတီးတီးကတနည်းတညွတ်တည်းတ
င်တွေပါအလုံးလက်မဲ့ဖြစ်သွားတဲ့ကိစ္စပါပဲအဲ့တော့ကျွန်တော်တို့ကိုယ်တိုင်လည်းဒါလုပ်ငန်းရှင်ဆိုပေမဲ့အလုံးလက်မဲ့ဖြစ်သွားပါတယ်အဲ့တော့အလုံးလက်မဲ့ဖြစ်သွားတဲ့လူတန်းစားအလွာအတီးတီးရှိပေမဲ့အခြေအနေအရရအတီးတီးကတော့မတူညီကြပါဘူးအဲ့တော့အလုံးလက်မဲ့ဖြစ်နေတဲ့ဝင်ဝင်မဲ့ဖြစ်သွားတဲ့အလုံးရှင်ကကြောတော့နောက်ခံပြုပေးထားတဲ့ကိုကြီးထောက်ပံ့ပေးထားတဲ့ဝန်ထမ်းအလုပ်သမားအခြေအနေတရားရှိပါတယ်ဒီလိုအလုပ်ရှင်တွေကကြောတော့နောက်ခံပြုမပေးတဲ့ဝန်ထမ်းအလုပ်သမားအခြေအနေတရားရှိပါတယ်နောက်ကျမတို့ဒီနေ့စဉ်ခေါင်းရွက်ပြတ်ထိုးဈေးတယ်တွေအနှင်းရင်လုပ်သားတွေတက္ကစီမောင်းသမားတွေအစရှိတဲ့အခြေအနေတရားရှိပါတယ်ရန်ကုန်မြို့ဟာကြေးလက်နဲ့မြို့ပြတွဲရရှိတဲ့ဒေသလည်းဖြစ်ပါတယ်အဲ့တော့အစိုးရပြောတဲ့မြို့ပြအတွင်သဏ္ဍာန်ရှိတဲ့အခြေအနေအရရက်ဒီပေါ်ထွက်လာတယ်လို့ကြေးလွတ်အတင်းတရံရှိတဲ့ရန်ကုန်မြို့နယ်ရန်ကုန်မြို့ဒေသပတ်ဝန်းကျင်တွေမှာလည်းစိုက်ပျိုးရေးနဲ့စိုက်ပျိုးရေးကိုအခြေခံတဲ့ဒီလုပ်ငန်းတွေကရှိတယ်လုပ်ငန်းရှင်တွေရောဒီပေါ်မှာတည်မြီနေတဲ့လူတွေပါအားလုံးအလုံးလက်မဲ့ဝင်ဝင်မဲ့ဖြစ်သွားကြပါတယ်အဲ့တော့ကျမအနေနဲ့ဒီလိုလူတန်းစားအလွန်အတီးတီးပုံစံအတီးတီးခဏအတီးတီးမှာအလုံးလက်မဲ့နဲ့စီးပွားရေးတွေရပ်ဆိုင်းသွားရတဲ့အတွေ့အကြုံမှုလို့ပြန်လဲကုစားတဲ့အခါမှာချက်ချင်းဆောင်ရွက်ရမယ်ကိစ္စတွေရှိသလိုအခုချက်ချင်းမှလည်းပြင်ဆင်ထားရမယ်နောက်အနာဂတ်မှလည်းဒါလုံးဆောင်ရမယ်ကိစ္စလေးတွေလည်းရှိနေပါတယ်။ဘာကြောင့်လဲဆိုတော့ကျမတို့ကဘဝနေ့စဉ်ရက်တည်ဖို့အတွက်ကနဦးဆုံးအရေးကြီးဆုံးကစားဖို့ပါ။စားဖို့ဖြစ်တဲ့အတွက်ကြောင့်မလို့ဒါသည်နှောက်နှေးနေလို့မဖြစ်နိုင်ပါဘူး။ကျမတို့ကစားဝင်နေရေးပြေးလဲအောင်ဖြည့်ရှင်းတဲ့အခါမှာစားဖို့အရေးကြီးတဲ့အတွက်ကြောင့်ကျမတို့ဒီကိစ္စကိုဖြေရှင်းတဲ့အခါမှာချက်ချင်း prompt action လို့ခေါ်တဲ့ချက်ချင်းကိုလုပ်ရမယ့်အလုပ်တွေရှိသလိုဒါအစီအမံတွေဒီလိုလုပ်နေတဲ့ကာလမှာပဲအစီအမံတွေလုပ်မယ်။နောက်နာကတ်မှာတစ်စင်းမိတစ်စင်းဇက်တိုက်အကောင့်ထဲပေါ်သွားရမယ့်ကိစ္စရက်လေးတွေကိုထပ်ပြီးဆွေးနွေးတင်ပြခြင်းပါတယ်။အဲ့တော့ prompt action လို့ခေါ်တဲ့အစိုးရပြောတဲ့အချိန်ကြီးအရရက်တွေမှာအလုပ်လက်မဲ့ဝင်ဝင်မဲ့ဖြစ်သွားတဲ့ကဏ္ဍအသီးသီးမှာအလုပ်လက်မဲ့ဖြစ်နေတဲ့ဝင်ဝင်မဲ့ဖြစ်နေတဲ့အလုပ်ရှင်တွေကိုလုပ်ဝန်ထမ်းတွေလာစားပေးနိုင်အောင်လုပ်ငန်းလည်ပတ်နိုင်အောင်တဆင့်ဒီတဆင့်ကူညီပေးမယ်ဆိုရင်ဒီအလုပ်ရှင်ကနေတဆင့်ဝန်ထမ်းတွေကိုလာစားပြန်ပေးနိုင်မယ်အလုပ်သမားတွေကိုလာစားပြန်ပေးနိုင်မယ်လုပ်ငန်းတွေလည်ပတ်နိုင်မယ်ဆိုရင်ဒီအခြေအနေကကျော်လွန်နိုင်ပါတယ်ဒီအလုပ်ရှင်ကကြောတော့နောက်ခံပြုတ်ပေးပြီးစာဝတ်နေရေးကိုတာဝန်ယူထားတဲ့ဝန်ထမ်းနဲ့အလုပ်သမားကိစ္စမှာတော့အလုပ်ရှင်ရဲ့အပူတော့ကမိရအင်မတန်ကြီးပါတယ်ဝန်ထမ်းတွေကိုဘယ်လိုလာစားပေးမလဲဘယ်လိုစာဝတ်နေရေးထောက်ပံ့မလဲလို့သူတို့ရဲ့အပူတွေကလည်းအခုချိန်မှာကျမတို့ကိုယ်တိုင်တွေ့ကြုံခံစားနေရတာပါဒါကြောင့်မလို့ကျမတို့ကဒီအလုပ်ရှင်ကိုလာစားပေးနိုင်အောင်လုပ်ငန်းလည်ပတ်နိုင်အောင်ထောက်ပံ့ပေးမယ်ဆိုရင်တွဲရက်သူတို့နဲ့ဆက်ဆက်နေတဲ့ဝန်ထမ်းတွေအလုပ်သမားတွေကလည်းလာစားရီလုပ်ငန်းတွေပြန်လဲဝင်ရောက်ပြီးတော့စီးပွားရေးမှာလည်းအထောက်အကူအကျိုးသက်ရောက်မှုဖြစ်စေနိုင်ပါတယ်။နောက်အခြေအနေတရက်ဖြစ်တဲ့ဒီလိုအလုပ်ရှင်ကနေကြောတော့နောက်ခံပြုမပေးနိုင်တဲ့ကိစ္စရှိတဲ့ဝန်ထမ်းတွေအလုပ်သမားတွေကိုတော့ကျမအနေနဲ့အခုလက်ရှိမှာကျမရေဝန်ထမ်းမလုံလောက်မှုဒီကျမရေဝန်ထမ်းလိုအပ်ချက်ရှိတဲ့ကဏ္ဍလေးမှာဂျာကန်နိုင်ငံတော်နဲ့ကျမရေဝန်ထမ်းနေချာနိုင်ငံတော်နဲ့ပြည်သူနဲ့ယောဂဖြစ်နေတဲ့ပြည်သူယောဂမဖြစ်သေးပဲဒီယောဂကိုထိတ်လန့်နေတဲ့ပြည်သူတွေရဲ့ဂျာထဲမှာဂျာကန်အထောက်အပံ့အကူအညီပေးတဲ့အလွှာအင်အားစုတစ်ခုအနေနဲ့ဖန်တီးပေးမယ်ဆိုရင်လည်းဒါသည်ရေရိုနီးဖြည့်ရှင်းနည်းဖြစ်ပါတယ်ဒီအခုကျမအစိုးရတင်ပြသလိုပဲအလုပ်ရှင်ကကြောတော့နောက်ခံပြုမပေးထားတဲ့မိမိစားဝတ်နေရေးအတွက်အပူတော့ကတိတ်ကြီးနေရတဲ့ဝန်ထမ်းအလုပ်သမားတွေတဲကနိုင်ငံကိုအကျိုးပြုချင်တဲ့ပရဟိတစိတ်ရှိတဲ့လူတွေကိုဖိတ်ခေါ်ပြီးအစိုးရလိုအပ်နေတဲ့ဈာကန်မှာညှိနှိုင်းပြီးတော့စနစ်တစ်ခုခုနဲ့ဆောင်ရွက်ပေးမယ်ဆိုရင်ဒါသည်ကျမတို့
နိုင်ငံမှာလဲလိုအပ်ချက်ပြည့်သွားမယ်ကိုကိုယ်တိုင်လဲကိုယ့်ရဲ့စာဝတ်နေဖြည့်ရှင်းပြီးသားဖြစ်သွားမယ်ဆိုရက်အခြေအနေလေးလဲရှိပါတယ်နောက်ကျမတို့ကောင်းရွယ်ပြတ်ထိုးဈေးတယ်တွေအနေရင်မောင်းသမားတွေတက္ကစီမောင်းသမားတွေအနေရင်လောက်သားတွေအစားရှိသဖြင့်သူတွေကကြတော့အစိုးရပြောတယ်ဝန်ထမ်းတို့လောက်သမားတို့ ਨੇ ပုံတရံအသွင်တရံချင်းအနေငယ်กว่าချားပါတယ်သူတို့ကဈေးွက်လဲမပြောက်ဘူးသူတို့မှာဈေး
lo di yai kala le ma ro nai ngan no a ni ne di lu ran sa alwa di di ko kunyi pe nai me thauk pan pe nai me so yin tharou ga di kat yo ga lun sia a ti tharou saung ma ma hoh ba u tharou ti ngain twa bi so ra ne tharou ye long ngan kwe a ti ti ko tharou a pyan win me yai thauk pan mu lu de lu re be phit ba da jaw jam a ni ne ga khaung ye pyat tho zee de ri a ni yin lout da ri taxi maung thama ri ko ro nai ngan no a ni yai tawin yu bi ji shu saung shao pe me so yin ဒီယောဂာတည်ငြိမ်သွားတာနဲ့သူတို့ရဲ့လုပ်ငန်းခွင်အသီးသီးကိုသူတို့ကချက်ချင်းပြန်ဝင်ကြမယ်သူတွေဖြစ်ပါတယ်။နောက်တစ်ချက်ကစိုက်ပျိုးရေးမွေးမြူရေးနဲ့ဒီစိုက်ပျိုးရေးမွေးမြူရေးနဲ့ဆက်ဆက်တဲ့လုပ်ငန်းတွေမှာလည်းပြည်တွင်းပြည်ပဈေးကွက်တွေပျောက်သွားပါတယ်။အဲ့တော့အခုချိန်မှာတော့ပြည်ပဈေးကွက်ရရှိဖို့ကိုဆိုတဲ့အခြေအနေကအလန့်ကွာဝေးသေးတာဖြစ်တဲ့အတွက်ကြောင့်နိုင်ငံတော်အနေနဲ့ဒါမှမဟုတ်သက်ဆိုင်ရာအဖွဲ့အစည်းတွေအနေနဲ့ကပြည်တွင်းဈေးကွက်ကလေးကိုပြန်လည်များဖော်ဆောင်ပေးနိုင်မယ်ဆိုရင်ရုပ်တရက်ဒါလေးကိုလုတ်ပေးနိုင်မယ်ဆိုရင်တော့သူတို့ရဲ့အလုတ်အကင်ခွင်လန်းလေးတွေကလည်းချက်ချင်းပြန်ပေါ်လာနိုင်စရာရှိပါတယ်အဲ့တော့ဒါတွေကကျွန်မတို့ကတပြိုင်နက်တည်းဖြစ်သွားတဲ့ဖြစ်စဉ်တွေဖြစ်တဲ့အတွက်ကြောင့်မလို့ prompt action လို့ခေါ်တဲ့အချိန်နဲ့တပြေးညီတပြိုင်နက်တည်းဖြေရှင်းဆောင်ရွက်ဖို့လိုအပ်ပါတယ်အဲ့လိုဖြေရှင်းဆောင်ရွက်တဲ့အခါမှာလည်းလက်တွေ့ကျတဲ့အစီအမံတွေကိုတတ်သိရှိရှိအကောင့်ထဲပေါ်ဆောင်ရွက်နိုင်ဖို့လေအထူးအရေးကြီးတဲ့အကြောင်းကိုကျွန်မပြပြလိုပါတယ်ဒါကကျွန်မအနေနဲ့အခုလက်တွေ့ဖြစ်နေတဲ့ကိစ္စလေးတွေကိုတင်ပြဆွေးနွေးသွားတာပါကျေးဇူးတင်ပါတယ်ဘုရားမြတ်ဖြူအဒီနီယာမှာဒီနေ့လူသားတွေပေါ့သူမျိုးကျွန်တော်နိုင်ငံသားတွေကြောက်နေတာကဒီယောဂါကုသမှာကြောက်တယ်အဲနောက်တစ်ခုကအဲ့ကုသပြီးလို့ရှင်တေမာကိုကြောက်တယ်အဲ့ဒီချိန်မှာပဲတကယ်လည်းကြောက်နေရတာဝမ်းစာဆုံးနေကြတယ်တောင်းကြနေကြတယ်ဒီလေရှင်ချင်းကြည့်ကြပြီမထမင်းကမှာကြောက်နေကြအဲ့ဒီကြောက်တာနှစ်ခုကျွန်တော်ချင့်ငင်ပြီးတော့ချင့်ငင်ပြီးတော့ချိန်ဆပြီးတော့ဘိုးဘဲကြောက်ဒီဘဲကြောက်နှစ်ခုကြားမှာမှန်ကန်တဲ့ဆုံးဖြတ်ချက်စီမံချက်တွေချဖို့လိုတာပေါ့အဲဒီအတွက်နဲ့ပတ်သက်ပြီးတော့လည်းသက်ဆိုင်ရာတောင်းရှိတဲ့လူတွေဥဆောင်နေကြတယ်စဉ်းစားကြလိမ့်မယ်လို့ကျွန်တော်ယူဆပါတယ်ဘယ်လိုပဲဖြစ်ဖြစ်အခုဒီလိုတင်ပြဆွေးနွေးမှုကတစ်ရက်တစ်ဆယ်တောင်ရှိတဲ့လူတွေရောကျွန်တော်ဒီလူတွေရောကျွန်တော်ရဲ့စိတ်နေသဘောထားအခြေအနေကိုအားလုံးဒီခေါက်မိနိုင်မယ်လို့ထင်ပါတယ်။ Channel ပိုင်းကတော့နောက်မှဆက်ဆွေးနွေးတာ။ကောင်းပါပြီ။ Share ကျမ်းမာရေးအတွက် Share ကမှပညာရေးအတွက်အလုတ်ကိုင်းတဲ့စီဝိုင်းအခွင့်အရေးအတွက်ကြောင်းကြပူမှုများကိုဖြည့်သိမ့်နိုင်ဖို့အတွက်ဆွေးနွေးကြည့်သွားတဲ့အခါမှာဒီလုပ်ငန်းတွေကိုစနစ်ကျဆောင်ရွက်နိုင်ဖို့အတွက်ကတော့အုပ်ချုပ်ရေးကဏ္ဍမှာတောင်းထားတဲ့သူတွေကအဓိကတောင်းရှိပါတယ်။ဒါကြောင့်မလို့ကုသမောင်ဦးအနေနဲ့ပေါ်ပြဆွေးနွေးခဲ့တဲ့ကိစ္စများအပြင်ဒီနေ့အတွက်အုပ်ချုပ်ရေးကဏ္ဍများနဲ့ပေါင်းစပ်ညီနိုင်ပြီးတော့ပြည်သူများသက်ဆိုင်သူများဘလို့များဆောင်ရွက်နေတယ်ဒီပေါ်မူတည်ပြီးတော့ဒီလိုကိုစားတက်ဆန်အုပ်ချုပ်မှုဖွဲ့စည်းရေးကိုစားခံစားပြီးတဲ့အခါမှာဆွေးနွေးပေးဖို့ဖိတ်ခေါ်လာ။အလုံးပဲမင်္ဂလာပါခင်ဗျာ။ကိုစင်းနဲ့ပြကျမ်းမာချမ်းသာကြပါစေ။ကျွန်တော်ဦးတင်ပါဦးပါ။ကျွန်တော်အနေနဲ့ဒီနေ့ဖြစ်နေတဲ့ COVID-19 နဲ့ပတ်သက်လို့အုပ်ချုပ်ရေးနဲ့စီမံခန့်ခွဲမှုခန္ဓာနဲ့ပတ်သက်ပြီးတော့အဓိကဆွေးနွေးတင်ပြသွားမှာဖြစ်ပါတယ်။ COVID-19 နဲ့ပတ်သက်လို့နိုင်ငံတော်အစိုးရရဲ့သက်ဆန်းသူရုံးပန်းဆောင်ရွက်နေတာကိုလည်းကျိုးစုံဂုံပြောမှာဖြစ်တယ်လို့ရှေ့တန်းကနေပြီးတော့အသက်ကိုရင်းပြီးတာဝန်ထမ်းဆောင်ပြီးနေတဲ့ကျမ်းနာရေးဝန်ထမ်းတွေကျမတော်စေဝန်ထမ်းတပ်ဖွဲ့နဲ့ပရဟိတအဖွဲ့တွေကိုလည်းဂုံပြောရပါတယ်ကျွန်တော်တို့နေထိုင်တဲ့ကမ္ဘာကြီးမှာသဘာဝဘေးရနေတွေကအကပ်ပြီးနေဆိုတာတော့ကြုံတွေ့တတ်ပါတယ်2008ခုနှစ်တုန်းကလည်းနာကိလို့ဒီကဘေးရနေကိုကျွန်တော်တို့ကြုံတွေ့ခဲ့ရပြီဖြစ်ပါတယ်ဒါကိနဲ့ကိုဗစ်ကလုံးဝမတူညီဘဲနဲ့ခြားနေတဲ့တွေများစွာရှိပါတယ်ဒါကိတုန်းကတော့ဘေးရနေပြီးတာနဲ့အဲ့ဒါနေမရှိဘဲနဲ့ကယ်ဆယ်ရေးနဲ့ပြည်လဲထူထောင်ရေးလုပ်ငန်းတွေကိုအားလုံးကတွတ်တွတ်ကြွကြွနဲ့ဆောင်ရွက်ခွင့်ရရှိခဲ့ပါတယ်။ဒ
ini COVID baru di lomu bau. Ada yang dia utikai di ini, niat atau kerja cerita ini cewa lah tu yang dulu. Kebab tu malu macam dia tu aja. Tenaga ni, nak itu malu guni mabih ni lomba. Kau nengai kekau, kau bawa pisau jahat dulu. Macam mulia kalau kami pisau tu aja. Cenderung nengai bawa ni, nengai di mana singkong mula tu, tu cuma dia lau tu ya bai. Di singkong mula itu, cenderung aku ini dia ni, saya itu tu boleh lomba tu bai. Ini cuma riba lah lalu, riga jalan lalu, aku cuma tu suaya, aku cuma suaya tu bai. Di mana, aku cuma tu ni, aku cuma tu suaya bai. Sangat dia boleh lihat dia tu, susah macam bai. Tapi cuma nengai ni malu, tu luar siapa ini, kimi tu tu ni muka cikam biru. Jadi macam mana muri agam tu? Jadi cuma ni ni malu, kemudian tu muka ane ni tu jauh, sama dengan ni biwari, ane jadi silau le tu ya. Ini kami ini mah, ni pada biro, kata malay ini nama cuma biwari. Tahun tu malu sekurang kurangnya, Indonesia ni kan mampir yoga tu biwari. Kita juga mau kurangkan ada lau, di sungai biwari. Lepas ini malay, kalau mau yoga tu, cakap yoga tu, sahaja kami di cuma ni jauh. Luar dia kami jauh. Siapa ini sujud jasa lari, sujud tidak mungkin sila. Hari ini hilang tu siapa terbalik. Ini kini dekupin yang betul. Tiup dengan bahu, acuh dengan ni malu. Lepas itu jangan, titi jauh ni, seni terjasa mungkin kami lo sahaja darau tu siapa terbalik. Terus dengan ni malu, soya ya mimi lo bangun ni anau, titi mimi itu terbalik. Media ni ini ni guru terbalik lo, tidur ni seita guru ni dinding diwar. Lumia tu ya, atas sinar muka, usaha biar ada tu ya bal. Ini bosan ni, ni mana tu biar di sapa biar, sampai dah ada tu ya bal. Ini jualan tu sih, lupa dia, lupa ke ke, sih, kereta itu ni tambah biar, jep jep dah dah ni, kain biar ada tu ya bal. Lockdown tambah cerita ni, jep jep dah dah ni, kain biar ada tu ya bal. Duri yoga macam khusus sih buat, jalan beri seni ku, kau tu, atau cara ni tu ya bal. Esok bilang ni. Siapa yang nak kamu buat? Pilihan yang jibiru, aku ni cuaca biasa ni, tu ya bal. Yang kat sini dulu dia, dia bayi sebayi ni tiga ni, tiga ni dari urut, yang lekuk zabi dari tu ya bal. Hari yang jangan lu nengen tu, aduh juga macam ni cipar. Ilu kami ni di laro, soya yang ujung bu, soya pomo di biru, nengen ye, cama ye, bina ye, siapa ye, lalu ini kena adi dia tu dia bu, kosong ni nak jadi tu, tidua ini soya yang si menu. Saudi ni ada cincap aje. Soya ya tiga, tungguan ni soa, lama be, hiji lah aje. Tiada macam biru seni jari, biaya ni saya, si memuri luar lah aje, tu ya aje. Soa ni ni, dengan soa ni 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 sesi ba, minyak jaja ni, tungguan ni tu nyale, itu ni jama, kalau nyale macam tu ni, kekiri, cungtui ni ada aje, tu ya mati aje. Ini, dalam se, alam ini jamu ni kama, soa ni ni. Alam yang ni, pengai nalar si de, pengai nalar si de, pengai ni jaja mah, yang jaja ni biasa macam tu aje, si de. Kalau tanah betul biru, terus lepas tengah ni dah isu yang aje, ni ke makan terus ni, pengai nalar si de. Alu alu kau mah, tu tu, isu yang pun ni, tengah ni dah isu pun ni, si macam ni macam ni dah u, tu ya biru, dia tu dia, itu dia ku, tengah nak buat tu ni, akhir akhir si ni dah u le, di si kaza, di si buat rumah tu. Tu ya bai, cenderung ni ngah, kerjaya saya ni dia ni kuze bai, si dia sesang apa sih bai, ni dia ni cuma yang sengsem buaya sih, cenderung ni ngah dua dini ubi lo hiji lah bai, lockdown lo mesu ni le, si mereka kamu sih, agam mulu bai, atau kan jauh jauh dia awsi bai, atau mungkin mulu bai, ni amat juga amit juga ni, ni kita tu awu biar ni, awsi bai tu awu ni, hari u, amat ni ke titi awu ni dia awu ni, lu sabu. Lumeh lu, cuma ni. Tadi ni betul biro. Atau je usir ni. Nengai bari ye, kong song ni. Sikan seni dijasi biro. Institution agam ni, sama lo kong song ni. Jangan saya atau je usir ni. Suaya mana awal ni. Tadi ni atau sumi lo. Acang kong ni, acang kong ni jaju. Jangan ni biro lu, tu ya bari. Jangan ni ni mah. Atau buat di dia. Bangun sama kuni mu. Cucu apa je bari. Tapi malu ni ni mah. Tapi cumi ni ni mah. Atau buat di perwajah dia kuni mu. Ucuk juga ya, nama kami ni, tinjau dalam ni ule, pun ini awal. Hari ini dia ni bela, tunggu biro, biasa biar me, cuti cepat. Ini yoga cepat, jangan ni masih dia dijual lu, dia umur je, wang wing kunjung mana, jadi lu di yoga kapi ya,
ကျွန်တော်တို့အချင်းတို့တွေမှာကျော်သားနိုင်မယ်လို့ယုံကြည်ပါတယ်ကျွန်တော်တို့ပြည်တော်စုခေါင်းဆောင်ပါတီအနေနဲ့တော့ဒီယောဂစတင်ပြပွားကြရတဲ့အခုချိန်ကြီးတမတ်ထားတဲ့ဥပဒေနဲ့ဒီပါဝင်ကူညီဆောင်ရွက်နေရှိပါတယ်ကျွန်တော်တို့ပါတီအနေနဲ့အစိုးရဝန်ထမ်းဌာနများနဲ့ပူးပေါင်းပြီးတော့မြို့နယ်တွေမှာယောဂမပြေအောင်ဒေသခြားနိုင်ငံတွေဖြန့်ဝေတဲ့ရုပ်စုံတွေမြို့နယ်တည်တည်မှာရှိတဲ့ရက်ွက
ने जमाई उजी ना उ सेबा मौनी सेरी मास्टी पीपीई रे लेडी सबे लुरना रे ले पिलु रे सी बारे युने ने मा सावनी खे खे नी रे पीदु दुदु सांसी साबे चतवा लु सारे सातौ पया लुरे मु लु ले पिलु रे बारे दिने कोविड ने बते लु लीला जी चनरो ने कबा मा साते फिट नी बी सोरे छे मा यदि मुमु कुमु मे सोदरु अति नौ जा गेरा अति ना जा मरे तो जाओ कागवे दासी मु लुगा नी हो अछैमी ठीठी या सीमेंट सावे ने मु आ ने गेरा करेडी लु छे बा वे लॉकडाउन लु जे लुगा नी मा ले पीदुरे सावे ने ये ने म्या दा तो लुवा छे दियो टीचा पत्ता दा दा ठी जाओ सा ने सावे ने मु आ ने गेरा ले ले तुया बा हेंगरा नी तु कबे या अतिसा पि दो असोगा नी ने ले म्या दा लीला अछै पी पी मा सावे रा ले तुया बा โอ้สุญญะเนี่ยเดต้าสุญญะเนี่ยปุญญะยกไปช่วยอะไรมาเดี๋ยวเจ้าตะกาตาช่วยอะไรบุษันเนี่ยไกลด้วยนี่ล่ะเลยช่วยจ๋าบาเลยถ้าเจ้าจะรู้นี่เนี่ยถ้าอยู่จะรู้พี่เมียสาวตามไปสุยอากองเมนูอุษาพุทธิมาวเจตสุอาเวเจเจเปียเมียพี่เตสงสงศีลินปีเด้อด้วยไอ้นัมเบอร์ 1 ก็ทบทวนได้ไม่หุ่นจ้าเจนเอาไล่มาได้ดูดิเสียคามาชื่นเลยเจอว่าดุเมียเจอว่าดุเมียสุรานะดูดิไม่ใช่ดอกเลยผู้ชื่อดาลิโหตาดุเมียสุรานะดูดิไอ้ใดแม้ดูไม่ติดดูไม่ติดเนี่ยสุรานะดูดิอ่ะอะหมายอยู่ว่าทีนี้ไอ้สุรานะมุสุสุอยู่แก่ดิดูดิแท้มาไอ้กูเตมาวุรุดิเราดูกองโจดอมปาดิอ่ะปาดิเวเมียเลยปาเลย เขาจะรู้ว่าวันตาบาร์เสร็จแล้วพี่รอดูงานเนี่ยดูความดีหมดเลยแต่ดูเจ้าจะรู้ว่าทีนี้มาติดตามมีหลายทางอ่ะไม่ถึงจะเจอเนี่ยฮะดูอะไรหลายหน้าไม่ทราบตัวเลยแต่เสียทางนั้นอุปสรรคหลายหน้าจะไม่ทราบมาเช่นกันที่ไม่ถึงจะเจอเนี่ยคุณยานเลยตามมาอะไรลูกเชื่อเล่นน่าเลยเราต้องรู้ว่าเลยแต่ทุนี้ดูดูว่าไม่ถึงจะเจอตัวเขาแค่พอบุ อัตวะเลยล้วนเมสุรุจีตริปิเมจูเตเมญญะเลทุสิมุกุเมลุรู้ทราบว่าไอ้นี่ดูเวแล้วคันอภิญญาเอาฉิมมาชื่ออภิญญาที่มีปกปู่ดีไล่หน่าหน่ายโตเลยอเชิงลงแล้วได้เฉยทุกตมวยอเนกลงแล้วได้เฉยทุกตมวยปิปุรุมาขึ้นไปแล้วอะวิโลดีตามมาไปส่งแก่ยาเลอเชิงนี้ก็มีอยู่เจริญจินตาปิได้ตัวเลยอู้ ตัวนี้หูมีอาวุธแต่เสียดาวสีเดียวกันนะรีบิวมีบีบีโซลูชันนะตัวนี้ก็เรียมนะแต่แกรู้รีบมาดูมีเดวิสโซลูชันนะตัวนี้รีบิวดีกว่าเสร็จแล้วดีกว่าในงานจุดเด็ดที่ดูดีกว่าสาเหตุไหนมาลุ้นมาเลยแต่จุดเด็ดมาเลยเสร็จแล้วดีกว่าที่พบว่าในนี้ก็ย่อขาดกูการเวทเข่งจูกูตาจอลัดในบุกิสันเนี่ยปัจจุบันก็ ดาวดาวเว้นไข่เงาเนี่ยเนี่ยแท้ๆจอลัดเนี่ยปริญญาชาวเวียดนามเลยพี่เรียกมาจำมาเย่เนี่ยเดี๋ยวมึงลงงานอยู่ปริญญาลูกปีไหนเลยตัวเราตัวเราเช่นเนี่ยคือมีปีสิบหรือเปล่าโอเคป่ะโควิด-19ก็ตามกูชิโนโร่ที่ใกล้มือเฮโซช่องช่องมือเฮโซเนี่ยเช่นตัวที่ว่าเอามีมือยาวเนี่ย ชาวล้านในหมู่ดูอัปปาเลยธรรมะเราจะรู้ในไงเนี่ยชีวายดูมือจะมาอีกขนาดนี้มั้งชิโนรุที่ใกล้หมดเนี่ยตรงเนี้ยเมียนตรงกระกาบาปนยันเนี่ยทุกร้านนี่ลงน้ำตรงไหนมาช่วยแล้วจะมึงรู้จะมึงรู้ว่ามีมีกาสะกูรายสะเต็มระหว่างมาช่วยโลกามีมีกาสะกาบ
โรคกากวยอําเลยส่วนเราก็เราเนี่ยอยู่ไงใครมาเว้ยที่โยคะกากวยกูอ่ะจําไม่รู้นี่ฐานะเนี่ยตัดสายนี้ฐานะเนี่ยทุกอย่างเนี่ยเช็ดดูรีซาไล่นามมาဖြစ်ပါဘူးဥပမာควอရန်တင်းဝင်ရမယ်ဆိုလဲควอရန်တင်းကိုတိကျไล่နာမှာပါနောက်ပြီးတော့မှာနှာခေါင်းကြီးနှာပူးကြီးတက်တဲ့ကိစ္စမတ်ဆက်တဲ့ကိစ္စဆက်စီးတဲ့ကိစ္စတန်းနေညာအိမ်မှာနေတဲ့ကိစ္စဒီလိုဆောင်ရွက်ပြီးတော့မှာဒါကျန်တဲ့ကိစ္စတွေဖြ
ဒီကကျွန်တော်အမြင်ဆုံးသက်ကြရင်ဒီလိုပူပေါင်းတဲ့အခါမျိုးကားကဲကုသထိန်းချုပ်တဲ့အခါမှာကျွန်တော်တို့နိုင်ငံရဲ့တမိုင်လောက်ဆောင်မှုတွေလည်းရောညီညီစွာဟန်တဲ့ညီပူပေါင်းဆောင်ရွက်ဖို့လိုအပ်တယ်လို့ထင်ပါတယ်။နောက်ပြီးတော့ကျွန်တော်နိုင်ငံမှာလိုအပ်တဲ့တမိုင်နဲ့ပတ်သက်တဲ့အခြေခံအဆောက်အအုံတွေစီးပွားထုတ်လုပ်မှုဆိုင်ရာလုပ်ငန်းတွေကိုလည်းဒီကပုံမှန်ဖွံ့ဖြိုးတိုးတက်အော
ဒါနဲ့ပတ်သက်ပြီးတော့အဖြစ်ဆွဲပြီးတော့အကြံပြုဆွေးနွေးချင်တာကဒီနေ့ကျွန်တော်တို့အရေးကြီးဆုံးကတော့ကိုဗစ်ရောဂါကာကွယ်ထိန်းချုပ်ကုသရေးပဲဖြစ်ပါဒီလိုကာကွယ်ထိန်းချုပ်ကုသရတဲ့နေရာမှာကမ္ဘာတဝေးဆိုကသတ်မှတ်ထားတဲ့အကူထုံးတွေအဲဒါရောရှိမှာအခြားရှိကြတဲ့နည်းပညာတွေအဲ့ဒါမှာ အဲ့ဒီကအကူအညီတွေထောက်ပံ့နေလဲရောက်ဖို့လိုပါမယ်။နည်းပညာနဲ့နည်းပညာနဲ့ရှင်မယ်ဆိုကျွန်တော်ကသိုးတဲ့နောက်ကြပါလေ။နှိမ့်ကြပါ။ဒါမှမဟုတ်နည်းပညာနဲ့အမြန်ဆုံးရအောင်လုပ်လို့ပါမယ်။အဲ့ဒီညီတွေပဲကျွန်တော်နိုင်ငံဆန်တာတဲ့နိုင်ငံလုပ်တဲ့အတွက်သူတို့စီကအဖွဲ့အစည်းတွေတမကောင်နိုင်ငံတကာရနိုင်တဲ့အကူအညီတွေလဲရဖို့လိုပါ။ဒါချက်စရာလည်းမဟုတ်ပါဘူး။အကျွန်တော်ပြည်ထောင်
ดีล่ะဖြစ်ပါတယ်အဒီလိုဆိုလို့ရှိရင်ဒီဘက်မှာရှိကြတဲ့အဖွဲ့အစည်းအသီးဒီဘက်မှာရှိကြတဲ့ကျွန်တော်နိုင်ငံသားတွေကလည်းကျွန်တော်နိုင်ငံကိုကျွန်တော်ဒီလိုပြန်ပြီးတော့လူမဲ့အိုက်တိုင်းမဲ့အခြားအဖွဲ့အစည်းများလည်းတိုက်တွန်းဆောင်ပေးမယ်ဆိုလို့ရှိရင်ပုံစံပြနိုင်ပါတယ်ဒါကြောင့်မလို့တက်ဆိုင်ရာတာဝန်ရှိတဲ့လူတွေရောအခြားအခြားလူပုဂ္ဂိုလ်ဆရာတွေရောကျွန်တော်နိုင်ငံကိုပေ
โอเคมั้งจมาปฐมใบมาที่กันเนี่ยนามูดิเจ้านี่เป็นเราที่ไปเลยอะไรสว่าซึ่งนี่เป็นนามารอจมารู้แต่ปีนี้ยี่สิบหกข้าจารุสิงจมารู้ว่าที่ปีนี้เนี่ยแต่ปีนี้สว่าชิบะเราเจ้านี่มาเต็มเลยปีนี้ยี่มาปีนี้ยี่หกปีจังปีบ้างมาแต่เมื่อเช้าด้วยชอบกูจุดเด่นนั่นนี่แต่แกเลือดด้วยจ้าจ้าตู้เอ็ดแต่เมื่อเช้าด้วยเหมือนสาชาในเนี่ย เต็นท์นั้นอยู่ดีกาเลยจมารู้ลูกบ่าวแล้วด้วยจ้าจ้าจูบอยู่ในปีนี้ยัดดิบไปเราเลยจมารู้ว่าเลี้ยงลูกชิลมีอย่างเราแต่แกรู้ปีนี้วันนี้ฐานะยังเอามาจมารู้ลูกมาอาบุบอ่ะยังนอนเราเจ้าหนี้คนเนี่ยสามวันที่เสียอะไรสุดเลยแต่จมารู้ปีนี้วันเดียร์มีอาหารอาเช่นอะไรมุมมือชิวแล้วจมารู้ปีนี้เสร็จแล้วก็ยูเจนเนียมาอันนี้จะติดชีวิตสุดละกันเลยจมารู้ต้องได้เช็ดเดียวเนี่ยติดทาร์กิตับเจ็บไปเราคุณลุงมีโควิด-19ชิดเอาจมารู้ลุง
ဒီမဟုတ်ပါဘူးကျမတို့ပြန်ပြီးစဉ်းစားဖို့အချိန်ကြီးပြန်ပြီးတော့လေ့ကျင့်ဖို့အချိန်ကြီးအဲ့တော့ကျောင်းသားတွေကိုပညာမပေးနိုင်တဲ့အချိန်မှာပညာရေးဝန်ထမ်းများနေပညာရေးဆိုင်ရာစီမံခန့်ခွဲမှုတွေမှာကျမတို့ပြန်ပြီးတော့ကိုယ့်ရဲ့လုံမှာနှုတ်ထလာတာနဲ့ဒီပိုင်းနဲ့ပြန်လဲပြီးတော့မှကုစားနိုင်မဲ့ဟာတွေကိုကျမတို့စဉ်းစားနေလို့ရပါတယ်ကျမတို့ဆယ်ဗတ်တွေမျိုးတွေပြန်ပြင်ဆင
နိုင်ပါတယ်။ဘာလို့ကကျွန်တော်နိုင်ငံမှာနည်းပညာမထွန်းထားတဲ့အတွက်ကြောင့်မလို့
เจ้าหน้าที่กูดีลงมือออนไลน์งานนี่พี่รู้มาอะไรที่วิดีโอคอนเฟอเรนซ์นี่เนี่ยในเต็นท์ช่างนี่เนี่ยมีเดียที่คุ้มสีไปอะไรเราจะมาดูว่าในงานใบมีเดียเจ็ดที่โปรแกรมมีเดียอะไรสิ่งที่เอฟเอ็มมีลูกค้ามีรู้สิบาวิดีโอไลน์ช่องนี้รู้สิบาวอีช่องนี้เรื่องนี้มาจะมาดูว่าคุณอาพี่ยี่กันอะไรที่เป็นยังไงกันอะไรมาจะมาดูพี่ยี่ช่องนี้กูเลยที่จะยาวต้องช้าไม่สูงจะมาดูว่าดีใช่ไหมสิ่งของอาพี่รู้ยังไงรู้ สิ่งบางสิ่งอย่างพี่เป็นผู้สอนลูกยาเลยนิทานหรือถ้าเกิดพี่ยังไม่สิ่งเนี่ยมาพาเลยแล้วถ้าแต่เมื่อเจ้าพี่ยังไม่รู้เลยจะมาดูว่าดีใช่ไหมเรื่องนี้พี่รู้มาเป็นเจ้าพี่เนี่ยไม่สูงลูกเรื่องสิ่งลูกคนนี้นานยาลามิวสิ่งเดียวจะเรื่องวิธีนานยาลามิจอร์นอะไรมาไหมตัวเรื่องเปลี่ยนเลยนู่นท่าอะไรข้าใจสิ่งของเปลี่ยนเลยลูกหลอกอะไรเปลี่ยนเลยยุ่งกันไหนไหมแต่เมื่อเจ้ามิวเปลี่ยนดีสิว่าเปลี่ยนชาไหนไหมนิทานอยู
ပညာရေးဆိုတာကိုကျမတို့မနေသင့်ပါဘူးဒီပညာရေးတင်နိုင်တင်နိုင်ဒီတစ်ချိန်ဒီသူကဒီပညာရေးပေါ်မှာရင်းနှီးမြှုပ်နှံပြီးတော့မှာဝင်ငွေရအောင်ရှာဖို့သင်ကြားတာဖြစ်ပါတယ်ဒါကြောင့်မလို့ကျမတို့က education is the best investment for the future ကျမတို့ကပညာရေးဒီဘုဘဝရဲ့အနာဂတ်အတွက်အကောင်းဆုံးရင်းနှီးမြှုပ်နှံမှုဆိုတာကတော့ကျမတို့မမေ့သင့်ပါဘူးဒီဥစ္စာကိုအားပေးမယ်ဆိုရင်ကျမတို့ခုနပညာရေးဝန်ကြီးဌာနက ဒီလိုနားနေတဲ့အချိန်မှာတခြားအလုပ်တွေမရှိတဲ့အချိန်မှာကျမတို့မူဝါဒကိုစနစ်တကျအကောင်အထည်ဖော်ဖို့လက်တွေ့ကျကျဆွဲရကြည့်ဖို့မူဝါဒတွေဆွဲပါမယ်ဆွဲတဲ့မူဝါဒတွေပေါ်မှာလက်တွေ့ကျင့်သုံးမယ် implementation stage လို့ခေါ်တဲ့အကောင်အထည်ဖော်မဲ့သူတွေကိုဒီအချိန်မှာ Education is the best investment for the future. Education is not knowledge, but action. ແລະດ້ວຍປາແລະປညာຊິນດີຜິດຜູ້ລູແຫຼະຖ້າລອງຊື່ນີ້ຈັ່ງມາແລ້ວອັນນີ້ດູແບບດີນີ້ດິກິດສາຜູ້ປညာໃຫ້ນະປັດແຕ່ລູປ່ຽນແລ້ວແຍກໃຫຍ່ຫມູ່ຜູ້ປ່ຽນແລ້ວຫມິ່ນຕິນຜູ້ອະພຽງເສັດແຕ່ໂຕວ່າສຸຍປညာຫຍັງວິນິຖານະຕຸກແລ້ວມັນບໍ່ລောက်ပါດີນີ້ດັ່ງນັ້ນງານມາແລະມາອະຍາຊິນດີແດດາມລູເລຍານະປັດແຕ່ແລະຍາແຊມຍາວິນິຖານະແລະເລດມາອະຍາຜູ້ດີເຊິ່
ne salu saya kisah jangan ne padule ini kisah ma penyapi suinwe nalu ya we di dalam we penyapi ini karena dikurang hujannya karena ati di ma mimiru luka ni le lungan yang nyau di le pumu cuanting aw cawen nalu okelan dikuru yusa biro ini karena bangso tenangan lu tengdaya penyapi ปัญญาญีปัญญาญาณญาณทุกข์ออกทางไปดูได้ลูกเยอะจังมาไอ้นี่เวทท่านลองเจอจินตาสิบาทีเลยทีนี้ฮู้ลูกอะเตลีคอนเฟอเรนซ์ที่ลูกเคยยากอ่ะแต่แกรันจ้ะที่กูไปวันละลูกกูไปวันละลูกสวยดูดูฮู้ลูกตรงไหนมาพบอ่ะไอ้ใดแม้ที่ลูกเตลีคอนเฟอเรนซ์บ่าวเวียนจันทร์ไอ้ที่ ไอซีดีลงงานดีกว่าดีลูกเชนีมิวมาชาวเยอะเมื่อส่วนวิโรนายงานปุ่มยอดชินเก้าหน้าในชีวะเดี๋ยวนี้เลยอะไรไอ้ฮะผู้บริโภคเนาะไอ้ดันเนี่ยประตูเดี๋ยวเราเดี๋ยวเราเล่นด้วยมาบ้างจำเล่นด้วยบ้างรู้อ่ะที่เชนมาลูกคนสิที่เชนีคนเราที่เชนมาลูกจ้าบ้าที่เรามาออนไลน์ที่เชนีที่กำลังไม่กี่สามเดือนที่เชนมาจะรู้ว่าชุดอะไรที่ชอบเต้นเนี่ยจะพิจารณาสุนิจมา ที่สุดจะมาเลยเสร็จแล้วพี่รอแต่ในงานเรามาชี้ใจพี่ดูเรื่องจงด้วยในยาเลยลูกไก่แค่กิจสัตว์ลูกไม่ไก่ไม่ติดว่าเลยกิจสัตว์ชีวัยจะเช่นตัวเลยกิจสัตว์ที่ไก่ตัวเลยกิจสัตว์มีอันนั้นพัดเด็ดพี่รอเสนาท้าพี่รอที่ดูมีอากูจะลูกเสียงลูกมามีอากูจะเขาเนี่ยจะดูเจอเลยมีอากูจะเขาเลยจะมามีอากูจะไม่มีแต่มามีอากูจะ Tolong ni apa juga, suami macam tu, bego.
标准的吧。OK。จม่านี่เนี่ยสรุปง่ายประมาณว่ามาช่วยมีตัวตัวลูกเว้ยยีดู prompt action เนี่ยที่เชื่อไหมนิลันต์ชูเชื่อเนี่ยเดี๋ยวนี้และด้วยจ้าจ้าซีมันบีกางด้วยพ่อแม่กิจการชูชีดลูกไอ้นาบ่ายมาสลับเรื่องช่างเยี่ยมไอ้กิจการเลยชีบาร์แล้วจม่าเราดีโยกะก็เชื่อใจมาเราดีกับโยกะก็ตอนนี้เชิงที่คุ้มมาหรอลมยามาตีจาวาเรอารมณ์งาเลยลมยามอ่างโจซานีราพี่เด็ดด้วยที่โควิดกายอกาลมมาหรอจะมาเราขำมันต้องได้เชียร์ยาอยากให้เอาเงินจีทว่าเกเรลงงานสุดจะโชกาหรอไม่เหม็งลานายาชิบาร์เรนับดูเรดรีมมูมีจ่าดีเรดรีมจิวตีจ่าดีเรลงงานเด็ดด้วยเลยปวดว่าลานายาชิบาร์เรทุกอาทิตย์แต่บ่าวบ่าวเงินเจงเฮาสนิเนตาซาดาผิดเตซีวายโรงงานตะชุอะเตซาอะละซา SME โรงงานนี่ออมเงินลาနိုင်เนี่ยအတွက်အားပေးကူညီတက်ပါတယ်အဲဒါအပြင်တီးခြားနဲ့တီးတန်းဖြစ်တဲ့ကိုရောစိတ်ရောအပန်းဖြေခြင်းလုပ်ငန်းကလည်း luxury လုပ်ငန်းအနေနဲ့စီးပွားရေးလုပ်ငန်းအနေနဲ့ပေါ်ပေါက်လာနိုင်စရာအကြောင်းတွေရှိပါတယ်ဒါအပြင်အခု covid ဖြစ်သွားတဲ့အချိန်မှာမာမဟိုအားလုံးဒရီမူပြီးတော့ဖြစ်တဲ့လုပ်ငန်းတစ်ခုနဲ့အတတ်ပညာတစ်ခုကတော့စိတ်တည်ငြိမ်အေးချမ်းအောင်နဲ့စိတ်ဓာတ်ကြန့်ခိုင်ဖွံ့ဖြိုးအောင်ပြုစုပြောထောင်ပေးတဲ့အတတ်ပညာတွေလည်းခေတ်စားလာနိုင်ပါတယ်။ဒါကစီးပွားရေးလုပ်ငန်းကြီးတစ်ခုလုံးခြုံငုံသုံးသပ်ပြီးတာ။ကျမတို့အနေနဲ့ကကြတော့ဒီကက်ယောဂါလွန်သွားတဲ့အချိန်မှာအစောတုန်းကအခြေအနေနော်ခံစားနေရတဲ့ထိခိုက်တဲ့အခြေအနေတွေကနေရေတိုဖြည့်ရှင်းထားတဲ့အလို့ရှင်ကြောရောင်းနောက်ခံမပြုတ်ပေးထားတဲ့စားဝတ်နေရေးအတွက်နိုင်ငံတော်နဲ့ပူးပေါင်းပြီးတော့မှကျမကြီးအထောက်အကူပြုအဖွဲ့အစည်းတွေကနေတကယ်ကျမတို့ကာယယောဂလွန်မြောက်ပြီးပုံမှန်အနေထားဖြစ်သွားတဲ့အချိန်မှာတချို့ကလည်းသက်ဆိုင်ရာကိုယ့်ရဲ့လုပ်ငန်းခွင်တွေအသီးသီးကိုပြန်ဝင်နိုင်ကြတဲ့သူတွေပြန်ဝင်ချင်တဲ့သူတွေရှိလို့ကလည်းဝင်နိုင်ပါတယ်ပုံမှန်အနေထားဖြစ်သွားတဲ့အတွက်အဲ့လိုမှမဟုတ်ဘူးကိုဗစ်ကပေးတဲ့သင်ခန်းစာနမူနာတွေကြောင့်ကျမကြီးပြုစုဆောင်ရှောက်မှုလုပ်ငန်းတွေကနိုင်ငံအတွက်တကယ်လိုအပ်ပါလားလူသားတွေအတွက်တကယ်လိုအပ်ပါလားလို့ဒီနေ့ကစေတနာပောက်ခွာလာတဲ့အစုအဖွဲ့တွေကိုတော့ကမ္ဘာနိုင်ငံအသီးသီးနဲ့နိုင်ငံတော်များများမှာတော့ရှိထားပြီးသားဖြစ်ပါတယ်ကျမတို့နိုင်ငံမှာတော့လုံးဝမရှိသေးတဲ့ ERS လို့ခေါ်တဲ့ Emergency and Rescue Services အရေးပေါ်နဲ့အသက်ကယ်ကုသနည်းဝန်ဆောင်မှုလုပ်ငန်းကိုလည်းနိုင်ငံတော်ရဲ့လုပ်ငန်းတစ်ခုအနေနဲ့ဒါထပ်ပြီးတော့လုံဆောင်နိုင်ပါသေးတယ်အဲ့ဒီအခါကျရင်ဒီအဖွဲ့အစည်းအင်အားစုကအစောကအလုံးလက်မဲ့ပြဿနာကိုအခြေခံပြီးလာလိုက်တဲ့ဟာကနေပြီးတော့နိုင်ငံတော်မှာအကူအညီလိုတိုင်းเนาะဘသူပြည်သူတွေမှာအကူအညီလိုတိုင်းအကူအညီပေးနိုင်တဲ့အဆင့်အထိမြင့်တက်သွားတဲ့စွမ်းအင်စုစွမ်းအားစုကြီးတစ်ခုအထိပေါ်ပေါက်လာနိုင်တယ်ဆိုတာကိုလည်းသတိမူစေမူမိစေချင်ပါတယ်ဒါကြောင့်အခုအလုံးလက်မဲ့ဖြစ်နေတဲ့ကလေးတွေအလုံးလက်မဲ့ဖြစ်နေတဲ့ဝန်ထမ်းတွေအလုပ်သမားတွေကအားငယ်စရာမလိုပါဘူးစိတ်ဓာတ်ကျစရာမလိုပါဘူးသူတို့ဒီเนาะတောက်မိမိခဲ့တရေရဲလို့ကိုယ့်ကိုယ်ကိုသတ်မှတ်ထားစေချင်ပါတယ်ဒါကိုနိုင်ငံတော်အတွက်ကောမိမိအတွက်ကောပတ်ဝန်းကျင်အတွက်ကောအကျိုးပြုလိုက်မယ်ဆိုရင်အင်တန်ကောင်းမွန်တဲ့ရလက်ကောင်းထွက်ပေါ်လာနိုင်ပါတယ်။နောက်တစ်ခုကတော့နိုင်ငံအနေကျွန်မတို့နိုင်ငံအနေထားနဲ့ကတော့ဈေးကွက်စီးပွားရေးကိုအခြေခံတဲ့စိုက်ပျိုးရေးကိုအခြေခံတဲ့စက်မှုကုန်ထုတ်လုပ်ငန်းတွေအဓိကလုပ်ကိုင်ဆောင်ရွက်တင်ပါတယ်။ဒီလိုဆောင်ရွက်တဲ့နေရာမှာလက်တန်းမဟုတ်ဘဲသူတေသနာနဲ့စစ်တမ်းတွေကိုပြုစုပြီးလက်တွေ့ဦးစွာသူတေသနာလုပ်ငန်းလုပ်တင်ပါတယ်စစ်တမ်းတွေရှိတင်ပါတယ်ရှိလဲရှိထားပြီးမယ်လို့တော့ယူဆပါတယ်ဒါပေမဲ့တကယ်လက်တွေ့လုပ်ကိုင်နေရတဲ့တောင်လူလေသမားတွေအဆင့်အထိတော့သိရှိနားလည်ခြင်းမရှိသေးပါဘူးဒါတွေကိုလည်းပညာပေးပြီးသိရှိနားလည်အောင်လုပ်ဖို့လိုတယ်လို့ကျွန်မအနေနဲ့အကြံပြုလိုပါတယ်ဒီလိုတိတိကျကျမှန်မှန်ကန်ကန်ပြုထားတဲ့သူတေသနာတွေကထွက်ပေါ်လာတဲ့ရလက်တွေကိုအခြေခံပြီးတော့မှလက်တွေ့ကျတဲ့မူဝါဒတွေကိုတိတိကျကျချမှတ်အကောင့်ထဲပေါ်ဆောင်ရွက်တင်ပါတယ်ဒါကအခုကိုဗစ်ဖြစ်နေလို့မလုံနိုင်သေးဘူးမဟုတ်ပါဘူးအခုအချိန်ကလေးကကျမတို့ကလုံတင်တာပါဒါမှကိုဗစ်ပြီးသွားတဲ့အချိန်မှာကျမတို့ကချက်ချင်းအကောင့်တွေပေါ်နိုင်မယ်လို့လည်းကျမအနေနဲ့သုံးသပ်ယူဆပါတယ်ဒီလိုစိုက်ပျိုးရေးဈေးကွက်ကိုအခြေခံတဲ့စိုက်ပျိုးရေးကိုလုပ်တဲ့အခါမှာတခြားတနေမှာစိုက်လို့ကိုကဒီကတစ်မျိုးလိုက်စိုက်တယ်သူစိုက်တိုင်းကိုစိုက်တယ်ဆိုတော့ရုပ်ပေါ့နော်သူများဖြစ်လို့ကိုဖြစ်တယ်ဆိုတော့စိုက်ပျိုးရေးကိုအခြေခံ
production capacity go ติติจาจาติทาบ่รู้อัดပါတယ်ဒါမှတည်ငြိမ်တဲ့ဈေးွက်အခြေခံနဲ့စိုက်ပျိုးရေးဖြစ်လာနိုင်မှာပါ ไซบิโอเรคามาเลตบาวะมีอ้อสาวอตงปิไซบิโอเรนีแลจีเอพีลุขอเรกู๊ดแอกริคัลเจอร์แพรคทิซิสเนาะสัญญิงสัญญูณีใดติติจาจาไล่นาบีส่งแยกเดไซบิโอเรนีแลหน่วยโกอตงปิโกกุญีเป้โบเลหลูอัดปาเดดิโลไซบิโอบีถั่วชิลาเรถั่วกုံณีโกไขมาเรซีกั่วเนเนาะก้าวหมอนเนซีกั่วผิดอ่องดอตัสสัญญาวินีฐานะฤเนนักงานโกซาปิอภเผอซีฤกะเบพันแจญีส่งแยกเป้มาตาจมารุอะ တောင်သူလေသမားတွေနဲ့စိုက်ပျိုးရေးလုပ်တဲ့သူတွေကရေရှည်မှာကိုကခိုင်မာတဲ့အာမခံချက်နဲ့ယက်တီနိုင်မှာပါတည်ငြိမ်တဲ့ဈေးွက်လည်းဖြစ်လာနိုင်မှာပါအဲ့လိုခိုင်မာတဲ့ဈေးွက်ကိုအခြေခံတဲ့စိုက်ပျိုးရေးနဲ့စိုက်ပျိုးရေးကိုအခြေခံတဲ့စက်မှုထွက်ကုန်တွေကိုဖွံ့ဖြိုးတိုးတက်အောင်လုပ်ရင်အလုတ်အကန့်အခွင့်အလမ်းတွေကလည်းတွဲရအများကြီးပေါ်ထွန်းလာနိုင်ကြရှိပါတယ်အဲ့တော့ချက်ချုံငုံပ
ကောင်းသောပြောင်းလဲမှုကိုဖြစ်စေဖို့အတွက်အခုကတည်းကကြိုတင်ပြီးတော့လက်တွေ့ကြတဲ့အစီအမံတွေဆောင်ရွက်ထားဖို့ကတော့အထူးလိုအပ်ပါတယ်။အဲ့ဒီလိုမျိုးစီမံထားရဆိုရင်ကောင်းတဲ့ရလဒ်တွေဖြစ်နိုင်တယ်လို့မစီမံထားဘူးဆိုရင်တော့ဒါတစ်ဖက်ကမကောင်းတဲ့ဆိုးကျိုးတွေဖြစ်သွားနိုင်နေဆိုတာကိုလည်းသတိမှုစေချင်ပါတယ်။ဒီတော့ဒီယောဂါကအရေးချင်းစမ်းသပ်ပွဲလို့လည်းပြောလို့ရပါတယ်။နောက်ဒီယ
ကိုင်းချင်းကိုရောအကျိုးပြုရဲဆိုတဲ့အတိတ်တစ်ခုပါပဲအဲ့တော့ကျမတို့အနေနဲ့ကဒီကတ်ရောဂါလွန်မြောက်တဲ့အချိန်မှာတော့စီးပွားရေးနဲ့အခြားကိစ္စအရေးတွေကမစ်ဖောင်းလို့ခေါ်တဲ့ဝါထွေးအသွင်တရံဖြစ်ပေါ်လာနိုင်ကြရှိပါတယ်ရုပ်ဝိတ္ထုရေကိုဦးစားပေးအခြေခံတဲ့ကိစ္စရက်တွေကနေရုပ်ရောစိတ်ရောအခြေခံတဲ့နှစ်ပိုင်းစလုံးကို အခြေခံတဲ့ကိစ္စရက်တွေအရေးတွေပဲအော်ထုံးလာနိုင်ကြရှိပါတယ်။ဒါကြောင့်မလို့ကျမတို့အနေနဲ့ပုံပုံပြီးတော့အားလုံးပြန်ပြီးတော့ပြောပြရရင်ကျမအနေနဲ့ရောကျမတို့ပါတီဝင်တွေအနေနဲ့ရောပါတီတစ်ခုလုံးအနေနဲ့ပါနိုင်ငံတော်နဲ့နိုင်ငံသားတွေရဲ့အကျိုးစီးပွားအတွက်မိမိကျွမ်းကျင်တဲ့နယ်ပယ်မိမိကျွမ်းကျင်တဲ့ ကျေးဇူးတင်ပါတယ်တော်များများပြုအခုလိုကြဲကြဲပြန့်ပြန့်ဖြစ်ပြရရရွှေနေပြတဲ့အတွက်အားကျေးဇူးတင်ပါတယ်တို့တွေစဉ်းစားတဲ့အခါမှာပြည်ထဲမှာရှိကြတဲ့ရွှေပြောင်းအလုပ်သမားတွေပြည်ပအပြန်လာတဲ့ရွှေပြောင်းအလုပ်သမားတွေအဲပြည်ပမှာရှိနေကြတဲ့ဒုနိုင်ငံသားအလုပ်သမားတွေတွေလည်းတပင်းကြီးစဉ်းစားပေးသွားဖို့ဆိုလိုတယ်လို့ယူဆပါတယ်အဒီထဲမှာဖြတ်ပြီးတော့စဉ်းစား ရီကွန်ပြီးလိုက်တဲ့ဒီကွာပါလဲဆိုသူတည်တနာမှတ်တမ်းများပြုစုထားဖို့ဆိုတာမှန်ပါတယ်မိမိတို့နိုင်ငံကမှတ်တမ်းသူတည်နာပြုမှုအားနဲ့လို့မှတ်တမ်းသူတည်နာကနေပေါ်ထွက်လာတဲ့ဒီတွေးရှိချက်တွေကိုအသုံးပြုမှုကလည်းနည်းတဲ့အတွက်ဒီချိန်မှာတော့မိမိတို့ရခိုင်နှုန်းကမြန်မာနိုင်ငံအတွင်းမှာဖြစ်ပေါ်ခဲ့တဲ့နိုင်ငံရေးစီးပွားရေးလူမှုရေးနည်းပညာကိစ္စတွေကိုပြန်လည်သုံးသပ်ပြီးတဲ့အခါမှာဘယ
ဒီနေ့ခုနကဆွေးနွေးသွားတဲ့နေရာမှာဈေးကွက်ဈေးကွက်ဆိုတဲ့စကားနားထောင်လို့ကြားလိုက်ရေးကြည့်ပါလေဈေးကွက်စီဝါရေးဈေးကွက်စီဝါရေးဈေးကွက်ရရှိဖို့လိုပါဈေးကွက်ကဘုရားရှင်လဲအဲဒါကတော့ဆိုရအောင်ဆောင်ပြီးတဲ့အခါမှာသက်ဆိုင်ရာတောင်ရှိတဲ့အဖွဲ့အစည်းအသီးနဲ့ပြည်သူအလုံးပါဒါမှမဟုတ်ဈေးကွက်ရှိတယ်ဈေးကွက်ရမယ်ပစ္စည်းများထုတ်လုပ်ဖို့စိုက်ပျိုးထုတ်လုပ်ဖို့ဆို
ဟုတ်ချုံမှုဆိုင်များဒီကဆွေးနွေးပေးတဲ့ဥတည်မှာဟိုကအရှိကဆွေးနွေးသွားတာတွေရောဟုတ်ချုံမှုနဲ့ဆိုင်တဲ့ကိစ္စများကိုဆက်လက်ပြီးတော့အကြံပြုဆွေးနွေးကြရရှိလို့ရှိရင်အကြံပြုဆွေးနွေးပေးပါခင်ဗျာကဗျာကျွန်တော်နေတဲ့ဒုတိယပိုင်းမှာတော့ကျွန်တော်တို့အဓိကရောင်းတိုင်းနဲ့ပတ်သက်ပြီးတော့ဥစားပီးတင်ပြလိုပါတယ်ကျွန်တော်တို့ရောင်းတိုင်းဒေတာကြီးရဲ့အဓိကကလူကြီး 3000万嘞，就是说那十股东西吧嘞，再用你啊，超长超呀，东西你要老西吧嘞，啊，老东西的路啊，东大老西吧嘞，就是说像我那些，再说几几笔那个东西，我们那嘛，可能他妈的压根都老，就是说稍微比你嘞，单一路地下吧嘞，就是说像我那一拿的库库撇多一，塞在的库库就来多一，单笔在那一，你拿没路，就是说有几把嘞，像我那有，确实家的你他妈，就是说路上那老来进的时候，他妈这个。 ကျွန်တော်တို့စာဝင်တွေအခက်အခဲပြလို့နေထိုင်နေရတဲ့ကျူးကျော်တွေတက်ပါတယ်ဘယ်လိုများပါလဲဒီနေ့ကိုပြပြတဲ့ခါကျတော့တို့စာဝင်တွေအရင်ကကျက်သိနေတဲ့ချိန်ကအခုကျွန်တော်ဘယ်လိုပဲအမိတ်တွေညွှန်ကြားချက်တွေထုတ်ထုတ်အိန္ဒိယလည်းကတ်နေတယ်စာဝင်တွေကလည်းမပြေလည်ဘူးမထွက်ရဆိုတော့ထွက်နေရတယ်စေဝါလည်းမရှိဘူးစေပြမိမယ်လို့လည်းမရှိဘူးဒါတွေနဲ့ကျွန်တော်အဓိကလိုအပ်တဲ့အချက်ဖြစ်ပါတယ်အလ
ने लो भी हो ये इन्हें लड़ भी आ चलो लो सीम सीधा नहीं सीधा ही दिया पहला जा वाले थारी आ पहला जा आप ही तमाम कुछ डांग में मत पहला राउले तू ही आ वाले तो चु चलो लो जमाई होने ले चुवा सो ये मुंगे चलो लो मजा जा रहा हूँ अधीर का माँ सीम नहीं पहला रे इन्हें आ इन्हें ले प्यारी लो गोविंद से नाने चलो लो ग्रेडिंग लो ले जाओ तामें प्यारे दूरी कुदा भी हुए चलो लो सोए भू अन्याई लो नहीं डाटू यावे इगे ले जाता वास हुए चलो लो पेंसे नारी लासा ठोके हलो मैं भी तमा ठाने सीमें सिंगा नहीं दिलो मटोक नहीं मावो योगा लो कुछ बुले मारे ठाने में तेरे नहीं लातूं ना पीरो पेंसे भी बोल दूँ आरे ले से ना शो भी ले प्योरे चला चलो लो ले शो भी लूटे ना हमें हमें निकल जाओ ऐ न्या जा माचे कंधा पीरो वो ये तुम कहीं नहीं खा जाओ लूटू आ उन जो आपीरो ना दस जी आए ठाने में खे खे रिप्य मारे अलो जो नहीं पे भी लू प्योरे अलो जो नहीं प्यार पे नहीं अब पे भी नहीं खा मारे ना उन्हें मैंने जा रहा तो आज ही हो अलो जो उसी बा क्लियर है अभी आई वे तो आ वो यहाँ में लूटो यहाँ में लू अभी ये नहीं था का योगा बु क्या हुई थी लूटे पारे ना तो कुआ लो अगु आलू ने चेतु ने सुवा बेबी ने वाले काम मारे तो बात हो रही वो इधर से नहीं मैं सादा पीरा में पीने योगा पी दूँ फिर बात आ पारे ना जाओ ठाउ मुइने में चेतु लू पी में ला ढाने ले जाने तुम तब पीरो ये सब लू में अच्छे लू चेतु लू आ तो या पारे ना जाओ चने लूंगा नहीं आलू जी में सोए यंगा मुइने नहीं चीनी मारे अखे के लिए न्याय बा यंगा मुइना जेठ न्याय मुइने नहीं तथा अधिति तो मुइने नहीं मारे अखे के लिए शिवा रे मुइ मुइ लूटे लूटे ले या लूंगा लूटे लूटे तुरुए लूंगा नहीं आ अगुनों प्याक को मारे अच्छे काम भी दे कोया सही मारी होटे सयों नीरे फने अलूशी नीरे अलूने में देखो ना जाओ जादी अच्छे मिलाओ जा माले अधुआ चंदरु लूटे जाओ माले थारे में चंदरु ढेला भी वो लुवा भी की नीरा तो जो ने बी में नीरा मुबा ना जाओ अच्छे काला तम्बा बुखे दे दे जाओ चंदरु नेगनो असुया नीने अके के में आई सीधा चंदरु नाले मारे पी दुआ लुआ ने वहाँ में कुंजी बेबो लुवा रे तो कह लो अगू पी नीरे सो इधर ना मुरे कौन से नो ये क्या मुरे वहीं वहीं में पी लाने का मा अचूस वा अचूस पी लाने ना का दुया मुरे तब चा मुरे पी लाने इधर लुवा दे या उरे सीमा नीरे चूड़े सावे दाबू लो मापे दे लो जगह लो तो या वाले इन्हें तो नो रीगा था भी लो जिम में सुने जो बाहु माचे ने तो कह लो सत्य चे सी रहो दी इधर मामा योगा का वे दासी रहा योगा शाबुई रहा योगा ने पते भी कुदा रहा यह ने सिवाय उम्मे लाबु ये तो नो रिया उरे सुमु बु माचे मा लो चे ना था सी बारे नेंग नो बगा ले तो नो लोग नीरे सुनो न्याने तुम्हारे खे के रिया ही सी बारे तो जाओ योगा का वे दासी भी लो लोगे ने या मा दिल्ला नीरे ची वारी लेठा भी चंद्र लोग भी बोलो बारे लाडू में ये से गुठाबन ही है सावे ने ये ने बदले भी ठाबन हुआ लाडू ठाबन हमारे नाम काला ने जो लॉकडाउन भी आने हुए आने साजा हमारे सालों में आए ठोला है बिलो ठीक जाऊं जा हमारे ऐसी मैंने ना बालू बारे इन्हीं नेगनों सुबह का पावनी भूमि ने दक दूं मा जम लोग का नशा लाया है जो
เยอะไปก็เสียอยู่เนี่ยนะสังฆาญาณเนี่ยจะมาอยู่อุทิศทานะก็50อย่างไงลงแค่เนี่ยจะต้องพึ่งเรื่องอะไรจะต้องมาช่วยสบายดีมีกูยาวอะไรดูอะไรเดี๋ยวดูอะไรทำอะไรอย่างเราเส้นไหนจะเสร็จดียาวอะไรไปจะต้องมาวันต่อไปทำอะไรจะต้องรู้ที่จะจะที่ทำที่ยังมาที่ไปจะต้องรู้ยังคงได้จะต้องรู้เพื่อที่นั่นนี่เนาะอยากกูจะดูเนี่ยอะไรก็ไม่ได้จริงหรือเปล่าส่วนใหญ่ ต้องพยายามดูแลดูแลสังคมดีไปกูช่วยดูแลอะไรสิ่งก็ไม่อยู่เจ้าก็ไม่อยู่ที่อัพเดทไปเรื่อยๆมาจนรู้ทุกที่ต่างๆไปดูมาน้องกาลาด้วยอะไรเป็นยังไงนะก็มาอะไรนั่นจนรู้ยิ่งรู้ดูมาที่ไปที่นี่ไม่ดูนี่เลยจนรู้สิบวันดูมีเจ้ามาอีสานเรื่องนี้ยังไงเนาะยังจะจะดียังไงเนาะสุดยอดเนี่ยจะไปดูจนรู้ตาดีนี่เนี่ยทำให้กาลามา ชูซาบิโร่สาวยาดามเอรูเทียบอาดูมาเลยชิซูเดมาเลยแกชิซูเดมาเลยกูเดมาอูนะที่นี่เราในงานเราสัวอันนี้เนี่ยเลยแต่ในเดียร์สัวชิซูเดมาชูซาบิสาวนี่ราดูยาบาร์เลยสัวเรนดีกายโยกายยาอินดามะประมาณนาจิมาเลยที่เขาเล่นดามิวเมทเพคเคบูเรดูแต่ชูกิซาดูมาสาวเดนยามาแต่ชูกิซาดูมาดูอากาดูอันไหนมา ที่การเราคนนั้นก็สุนิทวาร์เรไม่ทุกอย่างสิ่งอาเจนบอกเลยไม่ทุกอย่างจริงอาเรียนมาไม่กังทุกข์พิภูด้วยหนุนใจเจ้ากังทุกข์พูด้วยเอ็งก็ดีสิบ่ะนั่นเป็นที่การเราที่ไม่หนุนใจเจ้ากังสิ่งเลี้ยงผิวทุกเพลินน่าเลยรู้บ่ะดูดีอาเจนจะเรียกการเราไม่มีทุกอย่างเลยการมาชินีวามูดีผิวจุดเดียวไม่ทริปไม่น่าเลยทุกอย่างรู้บ่ะนั่นเป็นต้นเจ้าการเรา ที่ไม่รู้ก็เทพบุษย์เป็นเดียร์มีอะไรเชิงดูคุณเล็กพี่ผู้ดูบ่ายอารมณ์ไม่เป็นเนี่ยไม่ทุกทุกวินาทีมาพี่บอกอะไรเจ้ามาเรียไม่ทุกตรงอ่ะไม่ทุกวินาทีสิ่งเดียร์มาเกิดจากดูคุณเข้าไปเลยแต่ทีนี้เราตั้งมาเป็นอะไรเชิงเลยที่ตัวอีพีด้วยที่เราดูการดูสัมปันดี ที่เรียกมาในงานด้านทุนเนี่ยมีเต็มไปหมดเลยทีนี้ส่วนนี้ตั้งแต่ฐานะผู้จีนยาทุกอย่างทายกูเป็นนักปฏิบัติโลกการเว็บทั้งชั่วโมงกูตาบุมาโจลาบุสุเรเนียมาเยจิโซนเชกาโรมิมิกูกาเวบ้ากะทราบเลยทำรู้มิมิกูกาเวบีในงานด้านนี้ตั้งแต่ฐานะผู้จีนยาทุกอย่างจีนยาเจนยาบุ ที่จะสวาไลน่าชาวเวชินเดจะรู้ว่ามีอาจูในงานอาจูสอนดรามะสอนดรามะพิเศษเจ้าเกี่ยวใจในเวทีของชาวบ้านอารมณ์ที่ดีมากเลย